အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မျှဝေဆွေးနွေးပေးမယ့်အကြောင်းအရာတော့အီရန်နိုင်ငံရဲ့နျူကလ িয়ার လက်နက်အစီအစဉ်ကိုတကယ်တားဆီးဖို့အတွက်အစ္စရေးဘက်ကနေအမေရိကန်နိုင်ငံဘာဝင်ပြီးမှအကူအညီရလိမ့်မယ်ရှင်နေမျိုးဒီရှင်တွေကိုတကယ်ရောက်လာမလားပေါ့ဒါနဲ့ပတ်သက်ပြီးတော့အနေငယ်မျှဝေဆွေးနွေးပေးတော့အစ္စရေးကဒါအီရန်ရဲ့နျူကလ িয়ার လက်နက်အစီအစဉ်ကိုဖြိုဖျက်ဖို့ဆိုပြီးတော့ဒါအီရန်ဘက်ကိုစတင်တိုက်ခိုက်ခဲ့တဲ့ခုဆိုရင်ဒါရတဲ့ဘက်ပြည်သွားပြီအစ္စရေးကအီရန်ကဒါနျူကလ িয়ার လက်နက်ပိုင်သွားမယ်ဆိုရင်သူတို့မလွယ်ဘူးဆိုတာကိုသူတို့သိတဲ့အတွက်လည်းဒီအစီအစဉ်ကိုအသေးရှာကိုပလန်ဆွဲပြီးတော့တိုက်ခိုက်တာအီရန်နိုင်ငံမှာရှိတဲ့ဒီ Natanz နျူကလ িয়ার တန့်စင်စက်ရုံကိုတော့ဒါသူတို့ဖြိုဖျက်နိုင်ပြီးတော့တစ်ဖက်မှာရှိတဲ့ Fordo စက်ရုံကိုမဖြိုဖျက်သေးနိုင်တကယ်လို့ဒါအီရန်နိုင်ငံမှာရှိတဲ့ Uranium တန့်စင်တွေအောင်မြင်ပြီးတော့နျူကလ িয়ার လက်နက်ပိုင်ဆိုင်သွားမယ်ဆိုရင်အစ္စရေးနိုင်ငံအနေနဲ့နေလားညာလားပျောက်သွားနိုင်တယ်လို့တစ်ဖက်မှာလည်းနျူကလ িয়ার စစ်အနေနဲ့ရှိနိုင်တာမလို့အစ္စရေးကဒီ Fordo Uranium တန့်စင်စက်ရုံကိုဒေတာပေါက်မရတဲ့အနေနဲ့ဖျက်ဆီးတိုက်ခိုက်လာမှာပေါ့ဒီနေရာမှာဒါ Fordo Uranium တန့်စင်စက်ရုံနဲ့ပတ်သက်ပြီးတော့အနေငယ်ဒါညောင်ဆွေးနွေးပြီးတော့Fordo ကအီရန်နိုင်ငံရဲ့တီဟီရန်မြို့ရဲ့တောင်ဘက်မိုင်60ကွာကွန်းမြို့နဲ့နီးကပ်တဲ့တောင်ကြီးတစ်လုံးရဲ့အောက်မှာအနက်အနေနဲ့ကပေ260ကနေ300အထိနက်တဲ့ဘန်ကာအနေနဲ့အခိုင်အမာတိဆောက်ထားတဲ့ Uranium တန့်စင်စက်ရုံပေါ့အစ္စရေးအနေနဲ့လက်ရှိမှာဆိုရင်ဒီဘန်ကာဖောက်ဘုံတွေနဲ့ဖောက်ခွဲလို့မရဘဲနဲ့အကောင်းပကတိတိုင်းအီရန်နိုင်ငံမှာကြန့်ရှိနေတာလေဒီစက်ရုံကြီးပဲကြံတော့တာဒီစက်ရုံနဲ့ပတ်သက်ပြီး2023ခုနှစ်မတ်လမှာဆိုကုလသမဂ္ဂရဲ့ IAEA ရဲ့သတိပေးချက်အရ Fordo မှာဆို Uranium 83.9% အထိတန့်စင်ထားတာကိုတွေ့ရှိရတယ်လို့ဆိုတာပေါ့အဲ့တော့ Israel ကဒီ Fordo ကိုဖျက်ဆီးဖို့အတွက်ဆိုရင်မြေအောက်ဘန်ကအနက်ဘေး300လောက်အထိကိုဖောက်ခွဲနိုင်တဲ့လက်နက်မရှိသေးဘူးအဲ့ဒီအတွက်လည်းဒီလက်နက်ကိုအမေရိကန်နိုင်ငံမှာရှိတဲ့ GPU-57 ဒီဘန်က booster ဖောက်ခွဲဘုံတွေပဲဒါဖောက်ခွဲဖျက်ဆီးပစ်နိုင်ဒီဘုံတွေကိုတင်ဆောင်ဖို့အတွက်လည်းအမေရိကန်နိုင်ငံရဲ့ကိုပြောက် B2 separate ဘုံကျဲလေယာဉ်ကြီးတွေကပဲတင်ဆောင်နိုင်မှာဖြစ်တာအဲ့တော့ Israel ကိုကူညီပေးနိုင်မယ့်နီလန်ကအမေရိကန်နိုင်ငံမှာပဲအခုလက်ရှိနေထားရရှိနေအောင်အဲ့တော့တစ်ဖက်ကဒီ GPU-57 ဘန်ကာဘုံခွဲတွေကဒါစစ်ပွဲမှာတစ်ခါမှထုတ်သုံးမှုချင်းမရှိသေးဘူးပေါ့လေ့ကျင့်စမ်းသပ်မှုတွေအနေနဲ့2014ခုနှစ်2015 2016နဲ့2019ခုနှစ်တွေမှာလှုပ်ဆောင်ခဲ့တာတွေကိုတွေ့ရတော့အဲ့တော့ဒီစမ်းသပ်ဘုံရှာမှုတွေကိုဒီ2019မှာတော့အများဆုံးလုပ်ခဲ့တယ်ဒါ4ချိန်အထိကိုလုပ်ခဲ့တာကိုတွေ့ရတော့အဲ့တော့အမေရိကန်အနေနဲ့ကဒါသူတို့ဘုံမရှာဘူးဆိုပေမဲ့ Israel ကိုပေးပြီးတော့ဒီ Fordo Uranium တန့်စင်စက်ရုံပေါ်ကိုဘုံရှာခဲ့မယ်ဆိုရင် Israel အနေနဲ့ကလည်းဒီ C130 Hercules ပို့ဆောင်ရေးစစ်လေယာဉ်ကြီးတွေကိုဒါသုံးရမှာအဲ့တော့ပြောချင်တာဒီစစ်လေယာဉ်ကြီးတွေကိုသုံးပြီးတော့ပြစ်မှတ်တွေကိုတိတိကျကျပြစ်ချနိုင်ခဲ့မယ်ဆိုရင်တော့အဲ့တော့ဒီအီရန်ဘက်အနေနဲ့ကဒီ Fordo Uranium တန့်စင်ဒီစက်ရုံကြီးရဲ့တောင်ပတ်လေမှာဒါသူတို့ရဲ့လီကာစနစ်တွေကိုဒါတတ်ထားမှာဖြစ်တာအဲ့တော့အီရန်အနေနဲ့မြေပြင်ကနေဝင်ဟောင်းဘယ်လိုပဲပြစ်ပေါ့ဒါဒီအစ္စရေးနိုင်ငံရဲ့ဒါပြစ်ခတ်မှုတွေကိုအီရန်ကဒါရုရှားရဲ့ဒီစု300 PMU-2 ဒုံးကျည်တွေနဲ့ပြန်ပြီးတော့ဒါတိုက်ခိုက်လာတယ်ပေါ့အဲ့တော့ဒီအီရန်အနေနဲ့အမေရိကန်ရဲ့ B2 ကိုပြောက်လေယာဉ်ကြီးမပစ်ချနိုင်တော့လေယာဉ်ပေါ်ကပစ်ချလိုက်တဲ့ GPU-57 ဒီဘန်ကာဘုံတွေကိုသူတို့ကဒါကြားပြက်လေကစနစ်တွေကနေပြစ်ချကောင်းကောင်းကြီးပြစ်ချနိုင်တော့အဲ့တော့ Israel အနေနဲ့ကအခုဒါနောက်ဆုံးမှာဆိုရင်အီရန်ရဲ့နျူကလ িয়ার အိမ်မက်ကိုအပြီးတိုင်ဖြတ်ရတော့အဲ့တော့စီးရေးတစ်ခုတည်းတာမကဘဲနဲ့နိုင်ငံရေးနည်းလမ်းတွေကိုပါသုံးမှရတော့မယ့်အခြေအနေကိုတွေ့နေရတယ်အဲ့တော့ဒီ Israel ကအီရန်ရဲ့နျူကလ িয়ার ပညာရှင်တွေကိုအရင်ဆုံးလက်ဦးမှုယူပြီးတော့လိုက်ရှင်းနေတော့ပြီးမှဒါစစ်ဘက်ဆိုင်ရာခေါင်းဆောင်တွေကိုရှင်းလိုက်တော့အဲ့တော့လောဆယ်မှာဆိုရင်ဒါဒီအသက်ခတ်ထားတဲ့ကာချုပ်ကိုထပ်ရှင်းလိုက်တာဖြစ်တဲ့အတွက်လက်ရှိမှာအီရန်အနေနဲ့ကတော့ဒါဒီခြေလက်အကုန်ရိုက်ရှိုးခံထားတဲ့အခြေအနေထိကိုဖြစ်သွားပြီအဲ့တော့ Israel ဘက်ကဒါကြံရှိနေတဲ့အီရန်ရဲ့ဒီ Fordo Uranium ပင်မစက်ရုံကြီးကိုသိကြတယ်သူတို့မဖြတ်စည်းနိုင်သေးတာသူတို့ရဲ့အဓိကချက်ဖြစ်တဲ့အတွက်အမေရိကန်ရဲ့အကူအညီနဲ့ပဲသူတို့ဒါမရတဲ့နည်းနဲ့ဒါလှုပ်ဆောင်လာမလားဆိုတာတော့ဒါစောင့်ကြည့်သွားအောင်ဒီရှင်နေမှာဒါပြောချင်တာကအမေရိကန်ကတကယ်ပဲကူညီမှာလားဒါအမေရိကန်ရဲ့ကူညီမှုကရောကျန်တဲ့အာရပ်နိုင်ငံတွေကရောလက်ပိုက်ကြည့်နေမှာလားအီရန်ရဲ့နျူကလ িয়ার ပိုင်ဆိုင်သွားမှာကိုအစ္စရေးအမေရိကန်ပေါ့ဒါအပြင်ဒီဆွန်ဒီအာရပ်နိုင်ငံတွေကလည်းဒါမလိုလားကြဘူးပြီးရင်တစ်ဖက်မှာရှိတရုတ်နဲ့ရုရှားကလည်းဒါမလိုလားဘူးတရုတ်ပြည်ကအဓိကအီရန်နဲ့ဒါစီးပွားရေးပါတနာဖြစ်နေတာဖြစ်တဲ့အတွက်အခုလက်ရှိအရာဒေါ်လာဒီအစိုးရပြုတ်သွားမယ်ဆိုရင်တော့တရုတ်အတွက်ကဒါစီးပွားရေးအတော်ကြီးကိုထိခိုက်မှာအဲ့တော့ဒီအခုလက်ရှိဒါတိုက်ခိုက်နေတဲ့စစ်ပွဲအတွင်းမှာဆိုရင်ဒါတရုတ်ပြည်နဲ့အီရန်ပေါ်ကိုဒါပါလက်နက်တွေပို့ပေးထားလဲပြီးအမေရိကန်ကအစ္စရေးကိုကူညီပြီးတော့ဒီ Fordo စက်ရုံကြီးကိုဘယ်လိုမျိုးဝင်ပြီးတော့တိုက်ခိုက်လာမလဲဒီရှက်တွေကတကယ်ပဲအမေရိကန်ကူညီခဲ့ဒီ
ဒီရှေ့လေပိုင်းစစ်ပွဲရဲ့စိတ်ဝင်စားစရာကောင်းလာမလားဆိုတော့ကျွန်တော်တို့ဆက်လက်စောင့်ကြည့်သွားရအောင်အဲ့တော့ပြန်ပြီးပြောနှစ်ရှုပ်အနေနဲ့ပြောချင်တာအခုဒီ Donald Trump ဒါသူပြောထားတဲ့အချက်အရဆိုရင်အီရန်နဲ့ဆွေးနွေးဖို့ဆိုတာတော့နောက်ကျသွားပြီရှေ့နေတွေကလွန်ခဲ့တဲ့တစ်ပတ်ကလေးကတော်ကြီးကိုကွာသွားပြီဆိုပြီးတော့ဒါသူပြောထားတာရှိတယ်အဲ့တော့ Israel အနေနဲ့အီရန်ရဲ့နျူကလ িয়ার လက်နက်အစီအစဉ်ကိုဒါအပြီးတိုင်ရှေ့မုန်းဖို့ဆိုရင်သူ့မှာရှိတဲ့လက်နက်နဲ့မရဘူးအမေရိကန်ကူရမယ်ဆိုတာကိုသူဒီနဲ့အခုဒါသူကောင်းကောင်းကြီးနားလည်သွားပြီဖြစ်တဲ့အတွက်အမေရိကန်ပါဝင်လာခဲ့မယ်ဆိုရင်ဒါအခုဒီမြောက်ကိုရီးယားကပြောကြားထားသလိုပဲသူအနေနဲ့လည်းဒါအမေရိကန်ဝင်လာမယ်ဆိုရင်သူကိုယ်တိုင်ပါဝင်လာမယ်ဆိုတဲ့အချက်ပေါ့ဒီအချက်တွေကိုပြန်ပြီးတော့ဂျာရှကြည့်မယ်ဆိုရင်ဒီစစ်ပွဲကြီးကဒါဘယ်သူမှအရှုံးလို့မရတဲ့အခြေအနေကိုလည်းမြင်တွေ့ရတယ်ပြီးရင်တစ်ဖက်ကအမေရိကန်ပါဝင်လာတာဖြစ်တဲ့အတွက်ဒီဘက်မှာရှိတဲ့ဒါအင်အားကြီးနိုင်ငံတွေပေါ့ဒါပါကစ္စတန်တို့ဒီမြောက်ကိုရီးယားတို့ပါဝင်လာမှာဖြစ်တဲ့အတွက်အဲ့တော့ပို့ပြီးတော့စိတ်ဝင်စားစရာကောင်းလာတယ်တော့ပြောချင်တာကဒီရှေ့လေပိုင်းမှာဖြစ်နေတဲ့အခုဒီလက်ရှိပြိပခလေးကတတိယကမ္ဘာစစ်အစလို့ဒါပြောလို့ရနိုင်တယ်လို့ဒါကျွန်တော်အနေနဲ့ထင်မြင်မိတာပေါ့အားလုံးကိုကျေးဇူးတင်ပါတယ်